ဘာမှပြင်ဆင်စရာမလိုပါဘူးဟုတ်ဒီတိုင်းပါပဲအဲ့တော့စောင့်ကြည့်ပါဟုတ်တရားသူကြီးဆုံးဖြတ်ပါလိမ့်မယ်အမှန်တရားတစ်ခုလည်းဘယ်လိုလာမလဲဆိုတော့ဟုတ်မတရားပါဘူးလူတိုင်းကအမျိုးစီရှိကြတယ်လေအဲ့လိုဘာမှခံစားရတဲ့အဆောင်ရှိပါဘူးအဲသူ့ကိုချစ်တဲ့သူချစ်တဲ့တို့လည်းသူ့ကိုချစ်တဲ့သူရှိပါတယ်အဲ့တော့ဘယ်လိုရမလဲအင်အားချင်းမတူတာဖြစ်တဲ့အတွက်ဘယ်သူမှပြတ်မပြောပါဘူးဝေဖန်မှုကိုလည်းဘာမှမပြောပါဘူးအများသောအားဖြင့်ကတော့ကိုယ်တိုက်ခိုက်နေတဲ့သူတော်တော်များများကအခုခေတ် Facebook ကလိုက်ခံစားနေရင်တေသွားနိုင်မယ်လေနော်ဘာလို့ Facebook ဆိုတာကမမတို့ဆိုရင်အခုချိန်ထိ Facebook တုံးတာမတုံးတတ်ဘူးအဲ့ဒါဘုံလည်းပဲအရင်မတုံးတတ်ဘူးပေါ့နော်မကြွမ်းကျင်ဘူးအဲ့တော့ Facebook ကိုတုံးတယ်ဘာသတင်းလေးတက်လာမလဲပေါ့နော်အဲ့ကိုဝါသနာပါတာလေးတွေပေါ့မမဆိုရင်မြမဝှစ်ဆောင်ရဲကြိုက်တယ်အဲ့တော့ကို live ဖွင့်လိုက်တာနဲ့မြမဘဲဝမြမဝှစ်ဆောင်လေးလှတာလေဘသူလေးပါတင်ထားတယ်ကိုကအဲ့ဒီအဲ့လောက်ပဲ live ကြည့်ပြတယ်အဲ့တော့ဘာပြောမလဲ Facebook ဆိုတာသူများအတင်သူများမကောင်းကြောင်ပြောဖို့အတွက်ဖွင့်လာတာမဟုတ်ဘူးလို့အမတော်ထင်တာပဲအဲ့တော့ဝေဖန်တိုက်ခိုက်တဲ့သူတွေကိုလည်းဒါအမကတို့ပြောမှာတချို့လည်းဘုသူလာမရှိဘူးလို့ထင်တာပဲဒီနော်အဲ့တော့အမဝေဖန်တိုက်ခိုက်တဲ့သူကတချို့ကြလို့ရှိရင်အမှုပညာဓမ္မချင်းပြန်တက်တာရှိပါတယ်ပေါ့နော်ဒါဟိုလက်ရှိကကိုကြုံတွေ့ရတဲ့အပိုင်းကိုပြောပြတာပါဘယ်သူမှတိုက်ခိုက်မှုတော့မပါပါဘူးအမကတော့ဘာလို့လဲဆိုတော့အမတို့ဒီ Miss Loga ကို၆လိုက်တယ်၆လိုက်တဲ့အပိုင်းမှာဆိုရင်ကတချို့တည့်ရတဲ့သူတွေရှိရတာစီးပွားဘက်လည်းမဟုတ်ကြဘူးတည့်ရတဲ့လူလည်းမဟုတ်ဘူးဒီဘွယ်တို့မျိုးမျိုး Miss ပွဲချောင်းကတည့်ရတဲ့သူတွေရှိတယ်အဲ့လိုလူတွေရပဲကို့ကိုပွဲရမှာ group ဖွဲ့ပြီးတော့အတင်းပြောတာအတိအကျရင်လည်းအမတို့သိပါဒါပေမဲ့ဘာလို့လဲဆိုတော့အဲ့ဒါတွေဒီလိုက်ပြီးတော့မခံစားတော့ဘူးဘာဖြစ်လို့လဲဆိုတော့ကိုဖြစ်တာကိုပဲသိပါတယ်အဲ့တော့အဲ့ဒီဝေဖန်မှုတွေကိုအမလိုက်ခံစားနေသိသွားလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ဒါအမအကြောင်းလေးနော်သူများအကြောင်းမဟုတ်ဘူးကိုအကြောင်းကိုကိုဒါတိုင်းငံလုံးသိအောင်တဲ့မိကလေးတယောက်နေနဲ့မိန်းမတယောက်ဖြစ်တာရယ်အပိုင်းဝိုင်းရှိရယ်ကွာစင်မသားချင်းရှိရယ်အဲ့ဒီတိတ်ခါကြီးအခြားနင်းခံပြီးတော့ဘသူမှတရားရုံးဆိုတာမတက်ရှင်ပါဘူးဒါကတော့အမရဲ့ခံစားချက်ပါအဲ့တော့ဝေဖန်တိုက်ခိုက်နေရတယ်ကိုလည်းအမဘာမှမပြောပါဘူးအဲ့တော့ခုနကပြောသလိုပေါ့ကိုရဲ့အမှုပညာချင်းချင်းရပဲကိုပြန်တက်နေတာဘသူရေဘာပြောတယ်ဘသူရေဘာလုပ်တယ်ဆိုတာလေကိုသိပါတယ်အဲ့မအတော်တန်ဟာညိုသိထားတယ်မပြောတတ်ဘူးပြောရင်လည်းအမပါဇက်ကအပြစ်ပြောတတ်တယ်ဘုံဝင်လေးနေပြောတတ်တယ်အဲ့လိုမျိုးလေးရှိပါတယ်ဟုတ်အာစားမင်းရောအင်တာဗျူးရဲ့အရှင်ကရှိပါတယ်ပရိုက်တာသမားတယောက်ရယ်ဂျားရဲကဇမင်သမီးတယောက်ရယ်ပေါ့ညမနာမည်မထည့်တော့ပါဘူးသူတို့နှစ်ယောက်အမကိုလာညှိပါတယ်အဲ့ဒီမှာငွေစကားပါလာတယ်အမအရန်တော့ဒေါသဖြစ်သွားတယ်ဒါပေမဲ့ခုနကပြောသလိုပေါ့အသိပညာရှိရလို့ကတော့အားလုံးစဉ်းစားသိကြပါတယ်။ငွေဆိုတဲ့ဇာတ်ကားကိုပြောမယ်ဆိုရင်သူလည်းအချက်မကွဲပါဘူး။အမလည်းအချက်မကွဲပါဘူး။ဒီထိရောက်เสียအကြောင်းမရှိဘူး။ခုနကညီမတို့အမကိုပြောတယ်လေ။သူဒီနိုင်ငံကျော်မင်းသားတက်လက်မှတ်လား။ဟုတ်တယ်မလား။အဲ့တော့သူ့အနေနဲ့အမအနေနဲ့အရင်ကွာတယ်။ကွာတာဖြစ်သည့်အတွက်ငွေဒါမက်လို့ညှိကြမယ်ဆိုရင်ဒီကိုရောက်เสียအကြောင်းမရှိဘူးလို့တော့ဒါအမခံယူထားတာပါ။အဲ့တော့ဘယ်သူမှတော့ဒါမှမဖြစ်ပါဘူး။ဟုတ်